11ရုပ်တံကိုကြည့်ရှုနေကြပြည်သူအလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ size C ပါအခုတူတူတိတ်အစီအစဉ်ကိုကြည့်ရှုနေကြတဲ့ပြည်သူအလုံးကိုကျွန်တော်ရဲ့အကြောင်းလေးနဲ့ကျွန်တော်နည်းနည်းပြပြချင်ပါတယ်ခင်ဗျာခြေထဲမှာတော့ကျွန်တော်ကဟိုအဆောင်နေတယ်ပေါ့နော်မန်လေးမှာအဆောင်နေတော့အဆောင်မှာကျွန်တော်တို့ရှက်နှစ်တကူလို့ပါလို့ပွဲရဆိုရင်ကျွန်တော်ကရတယ်အဆောင်မှာကျွန်တော်ဆောင်ကဆရာကလည်းကျွန်တော်တို့ဘာထွက်စေချင်လဲဆိုနှစ်ပါးသွားလေးထွက်စေချင်တယ်အဲ့ဒါနဲ့ तू ကမင်းကလေးမရှိဘူးเนาะဆရာကပေါ့ကျွန်တော်လေမင်းကလေးပုတ်ပါနှကန်းညီဆိုးရမယ်ပေါ့နော်ထမင်းလေးဝတ်ရမယ်ရှမ်းထမင်းလေးနဲ့ဆိုတော့ကျွန်တော်ကိုယ့်ကိုအဲစိတ်ကူးရင်ကြီးလာတဲ့အချိန်မှာဒီထမင်းနဲ့နှကန်းညီနဲ့တော့မဖြစ်ချေဘူးပေါ့နော်ဘယ်လိုမှမဖြစ်တဲ့အချိန်မှာကျွန်တော်ကအဲ့မှာဆရာကျွန်တော်ကိုအဲ့လိုကခိုင်းရင်တော့ကျွန်တော်တော့မကနိုင်ဘူးဆရာကျွန်တော်ဆောင်ပါလဲကျွန်တော်မနေတော့ဘူးပြာဆို तू ချင်းချောက်လိုက်တယ်မနေ့ကိုကိုယ်လုံယုံလဲရတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်အမတ်တရားပေါ့ဒီပညာလမ်းကြောင်းဆိုတာကျွန်တော်ကဟောနော်တခါမှလည်းမစင်စားဘူးပေါ့နော်ကျွန်တော်ကရှမ်းပြည်မှာကျွန်တော်မွေးတယ်အမှပဲကြီးတယ်ကျွန်တော်နေအဲတက္ကသိုလ်တက်မှာပဲကျွန်တော်ကမန်လေးကိုရောက်တာပေါ့နော်မန်လေးမှာကျွန်တော်ကျောင်းတက်တော့လည်းဘာမှလည်းဆက်ဆက်မရှိပါဘူးကျောင်းဆိုတော့လေကျောင်းသွားလိုက်ဆော့လိုက်သူများပုံမှန်လိုပဲကျောင်းတက်လိုက်ကွာကိုအဲခင်းသွားဆော့လိုက်ကွာကိုကျောင်းမှာရှောက်လဲလဲပေါ့နော်အဲ့လိုနဲ့ပဲဆံပွဲနေ့စာကုန်းကြက်လိုက်နေအဲ့နဲ့ကျွန်တော်ကဖြည်းဖြည်းနဲ့ကျောင်းပြီးခါနေကြမှာနောက်ဆုံးနှစ်လောက်ကြမှာကျွန်တော်ကဒီဆေးကုမ္ပဏီကျွန်တော်တက်တာဆေးကျောင်းဆိုတော့ဆေးကုမ္ပဏီတခုကနေပြလာပြီးတို့ကကျွန်တော်ဟောပြောပွဲတခုမှာတို့လာပြီးတော့စပွန်ဆာရှစ်ပေးတယ်ပေါ့နော်ပေးတဲ့အချိန်မှာကျွန်တော်တက်တော့တို့ကဒီအဲမဲ့တို့ရှောက်လွန်လေးတွေဝေးတယ်ဝေးပြီးတော့တို့ဟိုပြန်ပွဲလုပ်မယ်ပေါ့နော်ဒီတို့ရဲ့မစ္စတာနဲ့မစ်ရွေးပွဲလုပ်ချင်ပါတယ်ဆိုပြီးတော့ကျွန်တော်တို့ဖောင်နေပါတယ်ကျွန်တော်တို့လာဝေးတဲ့အထက်မှာအဲကျွန်တော်တငယ်ချင်းကအဲဆူယူရရင်သူ့မုံကျွေးဆိုပြီးတော့ကျွန်တော်တို့မှဖောင်ဖြစ်မယ်ဆိုပြီးကျွန်တော်ကလည်းနေကြည့်တော့ဘာမှလည်း trade room မလုပ်ရဘူးတဲ့ဒီတိုင်းပဲဟာဒီတိုင်းပဲဖောင်တင်လိုက်ဓာတ်ပုံလေးရိုက်ပြီးတော့ပေးဆိုတော့ဓာတ်ပုံမရှိလို့တော့တကယ်ချင်းသူ့အသိဆိုင်ခေါ်သွားပြီးကျွန်တော်ရိုက်ပေးပြီးတင်လိုက်တာမှပြီးတော့တစင်မီတစင်ခေါ်ပြီးတော့ပြန်ရတာပေါ့နော်ကျွန်တော်မထင်မနဲ့သူတို့ကခေါ်ခေါ်ပြန်တယ်အဲစင်ဒီဘိုင်ပေါ်တက်လျှောက်ရတယ်အဲမှကျွန်တော်တို့အကိုစမ်းထုတ်တော့ပါလို့ရန်ကွာနေလာပြီးတော့ပွဲတွေပါလေလုပ်တဲ့အထင်းမှာကျွန်တော်အမေးဖြေတွေပါလောက်ရပြီနောက်ဆုံးကျွန်တော်အမှဆူရတယ်ပေါ့နော်ပထမရပြီတော့ကျွန်တော်ကသူတို့တွေအပြက်ကတိန်ရိုက်ပေးရတယ်ပြီးရင်သူတို့တွေမဂ္ဂဇင်းကြောင်ရိုက်ပေးရတယ်အဲနေပြီးတော့မှပြည့်ပြည့်ချင်းပေါ့နော်ကျွန်တော်ရိုက်ပြီးတော့ကျွန်တော်ရှမ်းစာပေအသင်းတို့လူငယ်အသင်းတို့ကနေပြီးတော့ကျွန်တော်ခေါ်ပြီးတော့သူတို့မဂ္ဂဇင်းရှိတယ်သူတို့ရဲ့ပြက်ကတိန်တို့ပါတော့လေရှမ်းရင်ချင်းပြက်ကတိန်တို့မှာရှမ်းဝတ်စုံတွေပါရင်းနဲ့အမှရိုက်ရတယ်ကျွန်တော်တို့ရိုက်ရရင်လည်းမှတဖြည်းဖြည်းနဲ့ရှမ်း VCD လေးတွေအစိုးရတွေကလည်းခေါ်ရိုက်တယ်ကျွန်တော်လည်းကုညီပဲကုညီပဲနောက်ဆုံးကျတော့အဲဒီရိုက်ဖြစ်သွားတာပေါ့အများကြီးပေါ့နော်အဲ့လိုဖြည်းဖြည်းနဲ့ဘာမှလည်းအဆက်ဆက်မရှိပါဘူးတော့သူဟိုတော့သူကြုံကြိုက်လို့ပေါ့နော်ဖြစ်သွားတာကန်ဆွတ်လို့ပေါ့နော်ဖြစ်သွားတာမန်လေးကလူတွေကအဲ့ပြန်ပွဲစပြိုင်ကြီးကအခက်ခဲတာစတွေ့တာပဲအဲ့ပြန်ပွဲမှာလာပြိုင်တဲ့ဟိုပွဲကြီးပေါ့နော်သူတို့ကတော့အလျှောက်လော်တွေခေါ်တယ်အစင်းစင်းပြန်တော့ကျွန်တော်ကလည်းဘုံပြီးသွားမြင်ပါသွားတော့အဲ့မှာပြန်တဲ့အချိန်မှာဟိုတချို့တွေကအကုန်လုံးပြင်ဆင်ပြီးတော့ဗောနော်တကယ်ဟိုသရှိုးပြည့်ထုတ်ပြီးတော့ဝတ်စုံတွေဟိုအိတ်ဒီပိုင်းနဲ့အထန်းတဲ့လူရောလိုက်ပိုးတဲ့လူရောသူအဖေမေကအစသူတို့ပါလာတယ်ကျွန်တော်ကကြတော့ဆိုင်အကြောင်းကနေအဲအကြောင်းခဏနေ့လေချင်းစားအစင်းချိန်လေးကျွန်တော်ကဆိုင်ကလေးနဲ့ကျတော့တကယ်ချင်းကိုတင်ပြီးတော့သွားလိုက်တာအဲ့မှာပြန်ပွဲဆိုမသိတော့သူစင်မော်ခေါ်တင်တော့မှကျွန်တော်ကစင်မော်မှာကိုရုတ်ကားရဗောနော်ဟိုစားလဲကျွန်တော်ကအပေါ်မှာပါဘူးပြီးရင်တကယ်ချင်းစီကအဲ့မှာ shopping mall ဆိုတော့မန်းလေးမှာသူ shopping လာထွက်တဲ့တကယ်ချင်းတယောက်တွေ့ရတယ်သူဝဲအင်ဂျီကြီးပြီးကျွန်တော်နောက်ထပ်လဲပြီးပြန်ချွေးထွက်လို့ဗောနော်ကျွန်တော်ကမန်းလေးယောက်ရှမ်းယောက်တို့ဘာလို့ကျွန်တော်ကဆိုပြရဲဆိုတော့လေအဲ့မှာသူတို့တွေကသဘောကျပြီးတော့အဲ့မှာတဝါးဝါးနဲ့ပွဲဟာတာပွဲဖြစ်ပြီးတော့ကျွန်တော်ကိုသူတို့ကသတိထားမိသွားရင်တူပါတယ်ဒါပေမဲ့နောက်ဆုံးသူ့သူကန်ဗောနော်သူ့ရဲ့သူလည်းအကြောင်းတင်သွားတော့ကျွန်တော်စုရီပါရီလည်းရသွားတော့အဲ့မှာအမှတ်တရဗောနော်ပြန်ပွဲလေးတွေပြန်ရင်လည်းကျွန်တော်ထပ်ပြန်ဖြစ်သွားတယ်နောက်ပိုင်းနှစ်ပွဲသုံးအဲ့မှာလည်းကိုထုတ်ကိုထန်းပြန်စုရပါရပြီဆိုရင်ကျွန်တော်အိမ်ပြန်စုရကချင်းလိုက်ကြီးပေးရင်ကျွန်တော်မတင်နိုင်တော့လို့တယောက်တည်းဆိုတော့လေအဲ့ဒါကျွန်တော်ကားပေါ်တကယ်ချင်းဝိုင်းထန်းအိမ်ကိုပြန်အဲ့လိုပေါ့အမအခက်ခဲနဲ့အလွဲတွေနဲ့အမတ်တရအများကြီးပဲကျွန်တော်ကတကယ်ဝါသနာပါတာတော့အဲ့တချင်းဆိုတာကျွန်တော်ပို့ပြီးတော့ကြိုက်တယ်ပေါ့ဝါသနာပါတယ်ချစ်ချောင်းရမသိခဲ့ဘူးငယ်စဉ်ကတည်းရဲ့မှာYou loved it to know le Put him between me day by
Yaswin my twin jam at chicken yo Reach I mam loz and boom on as a car ကျွန်တော်အဲ့ခု YouTube တို့ဒီ online ပေါ်နေပြီးတော့ blogger ပေါ့နော် blogger အဲတော့ vlog vlog လို့လည်းခေါ်တယ် video blog တွေပေါ့ video post တွေတင်တာအဲ့မျိုး vlogger တို့ပါတော့ကျွန်တော်လုပ်ချင်တယ်ကျွန်တော်ကိုယ်ပိုင်ဟို page လေးပေါ့နော် blog လေးကျွန်တော်ကနည်းနည်း content လေးထည့်မယ်ကိုယ်ဝါသနာပါတဲ့ဟာရယ်ပြီးတော့သူများအတွက်ကိုယ်ပါလူအများအတွက်ပါပေးနိုင်မလဲပေါ့နော်ဖြောပြမှုပဲဖြစ်ဖြစ်ကျွန်တော်တို့ဒီအသိပညာပဲဖြစ်ဖြစ်ပေါ့နော်ပေးနိုင်တဲ့ vlog လိုမျိုးလေးကျွန်တော်လုပ်ဖို့ကျွန်တော်ခုဟိုကျန်စီနေပါတယ်ရှမ်းစားစားလဲကြိုက်ပါတယ်ပုံမှန်ကလည်းကျွန်တော်ကြီးတော့အရင်မများဘူးဒါပေမဲ့မိသားစုเนี่ยအသက်ကြီးလာလေတွေပေးတဲ့တွေ့တဲ့အချိန်ကနေတာပေါ့နော်နေတဲ့ခါကျမှဖြစ်မိသားစုเนี่ยစုံစုံနေစားတယ်စားတော့တွေပါမှဆိုကျွန်တော်ကြိုက်ပါတယ်တားရောင်လို့ပေါ့နော်ဒီငင်းချီရောင်လို့ပေါ့နည်းနည်းအပေလက်ခံတယ်ဖြင်းတိတ်ပြီးတော့လဲဟိုတတပပမဟုတ်တဲ့အရင်လေးတွေကျွန်တော်ကြိုက်ပါတယ်ဝတ်စားစတိုင်ကတော့ကျွန်တော်ပို့အပားပဲပို့တာများတယ်အကြိုက်ဆုံးကတော့ပို့အပားပါနော်ထသွားထလာကျွန်တော်ဘယ်တော့သွားအနည်းတည်းဆိုလဲကျွန်တော်ဒီတိုင်းပဲဟိုခူဒီလေးဆွတ်လိုက်ရင်အဲ့လိုမျိုးလေးကျွန်တော်ကအပို့အပားဆုံးအုတ်ထုတ်လေးဆောင်းပြီးတော့ရှောက်သွားပြရမယ်ဟာပေါ့နော်တက်တောင်တက်တာဖြစ်မဲ့ဝတ်စားတွေကိုကြိုက်ပါတယ်ဟိုစပိုက်ဒါမန်ဝတ်စုံလို့မျိုးတော့မကြိုက်ဘူးနော် तू ကအပို့အပားသွားရင်လည်းအဆင်မပြေဘူးလေချွတ်ရတာပြူရတာ तू ကတကောလုံးဘယ်လိုဘေးကစချွတ်မှမသိဘူးကျွန်တော်တော့ပြေးတာပေါ့နော်ထပ်ပြေးတာတော့ကျွန်တော်တော့ကြည့်တာပြူတာလဲကျွန်တော်ချွန်းတယ်ကျွန်တော်ဘောလုံးကန်တာအရန်သဘောကျတယ်ကျွန်တော်ဘောလုံးသွားကန်ရင်လဲကျွန်တော်ပြေးပဲပြေးတယ်အရန်ပြေးလို့လေကျွန်တော်ပြေးစရာလိုရင်ကျွန်တော်ထည့်လိုက်တယ်သူတို့အဖွဲကကျွမ်းကျင်ဆုံးကတော့ကျွန်တော်ကိုယ့်ကိုထင်တာထိုက်ထိုးတာတော့ကျွမ်းကျင်ဆုံးထင်ပါတယ်အခေါက်80 90တော့ထိုးနိုင်ပါတယ်ကျွန်တော်၃၀လောက်ကလေးကမင်္ဂလာဆိုရင်ကျွန်တော်ကကြိုက်တယ်ကျွန်တော်နဲ့ကြောင်ပွဲမှာတွဲကားတဲ့ဟိုချက်တိတ်မလေးဆိုရင်ကျွန်တော်ကသူ့ကိုကျွန်တော်စာရပါရေးတယ်မလားအဲကြားရပါရေးရေးပြီးတော့ကျွန်တော်ပေးဘူးတယ်ပေါ့နော်၃၀လောက်ကလေးကတော့ကျွန်တော်ကကောင်မလေးဆိုရင်ကျွန်တော်ကလက်လာလေးမြင်ရင်ကျွန်တော်ကတော့ကလေးဆိုတော့လေအကြိုက်တယ်ပေါ့နော်ကောင်မလေးကတခြားရန်ကုန်ပြောင်းသွားတာလားဘာလားအချိန်မှာကျွန်တော်အသေးရွယ်ကွဲပေါ့နော်ကလေးဆိုတော့၃နားလောက်ခရေကတော့ဒါမျိုးတွေဖြစ်နေနေတော့စောလာမသိဘူးဒါပြီးတော့လိုပါပဲကလေးဆိုတော့လေကလေး crush ပေါ့နော်အလျှောက်ဖြစ်ဖူးပါတယ်ဒီဘောက်ကတော့တော်တော်ကြီးကြီးတဲ့အထိကိုအဆင်မပြေဘူးဆိုကျွန်တော်ကဟိုနေမှာနေခဲ့တော့ဘာလဲအဆက်ဆက်မရှိဘူးနော်ရန်ကုန်မှာလာနေတော့ငယ်ရွယ်နေတော့ရအောင်လားမသိဘူးနော်နေမှာဆိုတော့အဲ့လောက်ကြီးမလွယ်ဘူးပေါ့ချက်လက်တွေအများကြီးပေါ့နော်အကိုဘောကောင်းရမယ်ကိုထမင်းချက်ကျွေးနိုင်ရမယ်ကိုအနားလည်ရမယ်ကိုချစ်ရမယ်ကိုနဲ့အဆင်ပြေရမယ်ကိုဝါသနာလည်းသူဝါသနာပါရမယ်အရေးကြီးတာတော့ကိုဘောနားလည်ရမယ်ကိုချစ်ရမယ်ပေါ့နော်ကျွန်တော်ကတော့တက်တယောက်ကမေတ္တာမရှိကြဘူးဆိုရင်တော့ရေရှည်ทีมกันไหนวะเนาะ Gonna know the feeling you come no time can be near than talumia your name moon in a twist got to look on the come feel i me yeah we to no so no men and my chatter people 11 media ကိုကြည့်ရှုနေကြတယ်ပရိသတ်အားလုံးလည်းကိုရောစိတ်ရောကျမ်းမာချမ်းသာပြီးတော့အစားရရအဆင်ပြေပါစေဒီအခုဖြစ်နေတဲ့ဟောပါတော့ဒီကျမ်းမာရဲ့ပြဿနာတွေအားလုံးကလည်းကင်းဝေးပါစေလို့ဆုတောင်းပေးပါ